ဟုတ်ပြီကျွန်တော်နောက်ဆုံးတစ်ကောင်ကရှိပါတယ်ဒါကကြတော့အဲစတားလေးလို့လည်းခေါ်လို့ရတယ်ကျွန်တော်တို့ပွန်းလို့လည်းခေါ်လို့ရတယ်နေလို့လည်းခေါ်လို့ရတယ်အဲအင်္ဂလိပ်လိုဆိုရင်ပွန်းပေါ့โอเคအဲ့ဒါကျွန်တော်ကစားကောင်းနဲ့မေးဆက်ပြီးပါပြီကျွန်တော်တို့အဲ့ဒါဆိုရင်ကျွန်တော်တို့ဒီအဲနောက်ထပ်အနေနဲ့ဆိုရင်ကျွန်တော်ဒီအရုပ်စီနီးလေးကျွန်တော်ပြောပြမှာဖြစ်ပါတယ်အရုပ်စီနီးကတော့ကျွန်တော်တို့ဒီ online platform တွေမှာကစားလို့ဆိုရင်တော့အရုပ်စီနီးအရုပ်ကဒီ application တွေကတို့ကသူ save ပြီးသားဖြစ်တယ်အဲ့လိုကြောင့်ကျွန်တော်တို့အထုတ်တလဲတိကျမလို့ဒါကြောင့်တကယ်တကယ်ကျွန်တော်တို့အပြင်မှာကစားပြီဆိုရင်တော့ကျွန်တော်တို့အရုပ်စီနီးကတိဖို့လိုတယ်ဗျအဲ့ဆိုရင်ကျွန်တော်အရုပ်စီနီးလေးကိုကျွန်တော်ပြောပြပါမယ်ပထမဆုံးအနေနဲ့ကျွန်တော်တို့ဒီတောက်ဆုံးနေမှာဒီဘက်တောက်ဆုံးရယ်ဒီဘက်တောက်ဆုံးရယ်မှာကျွန်တော်တို့ယထားကိုအရင်ထားပါမယ်ပြီးတော့လဲဆိုရင်ကျွန်တော်တို့ယထားပြီးမှာအမြဲတမ်းမြင်းရှိပါတယ်ယထားပြီးမှာအမြဲတမ်းမြင်းရှိပါတယ်ဟုတ်ပြီဟိုဘက်ကောဒီဘက်ကောတူတူပါပဲပြီးတော့ဆိုရင်မြင်းရဲ့ပြီးမှာကျတော့ကျွန်တော်တို့ bishop လေးရှိပါတယ်မှာမြင်းပြီးမှာနှစ်ဖက်လုံးမှာ bishop လေးရှိပါတယ်အဲနောက်တစ်ခုကကျတော့ဒီမှာကျွန်တော်တို့များတော့ဖြစ်ဒီအဲအခြေဒီပေါ့လက်တင်ကစားသမားလေးဒီမှာအယုတ်စီကြီးမှားတာဆိုတော့ကျွန်တော်တို့ဒီဘီရင်နဲ့ဘီမားနဲ့စီတာမှားတယ်ဗျကျွန်တော်အလွယ်ကူဆုံးနီးနဲ့ပြောမယ်ဆိုလို့ရှိရင်အဲကျွန်တော်တို့အဖြူဘီရင်ကအမြဲတမ်းညာဘက်မှာရှိပါတယ်ဖြူဘီရင်ကအမြဲတမ်းညာဘက်မှာရှိပါတယ်ဒီလိုကျွန်တော်ဒီမှာဖြူဘီရင်ညာဘက်မှာရှိတယ်အဲညာဘီရင်ရဲ့ဘီမားတော့ဘီရင်မှာရှိပါတယ်ဒီလိုလေကျွန်တော်တဲ့ဒီဘီရင်နောက်ထပ်တစ်ခုကကျတော့ဘီရင်ရဲ့အကွက်ကဒီလိုမျိုးကျွန်တော်ဒီမှာအမဲအောင်အကွက်လေးမှာဖြစ်ပါတယ်ဒီအကွက်လေးမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဒီပွန်းလေးတွေကိုကျွန်တော်ပမာထားမလဲဆိုရင်ပွန်းလေးတွေကကျွန်တော်ဒီမှာရှေ့မှာပဲဒီလေးစီထားပါမယ်ပွန်းရှစ်ကောင်ရှိပါတယ်ဟုတ်ပြီကျွန်တော်ဒါအဖြူစီလို့ပြရဲဆိုရင်အနက်ကိုကျွန်တော်လိုက်စီပါမယ်အနက်ကိုလည်းခုနတိုင်းပဲဒီတိုင်းပဲစီပါမယ်အနက်ကကျတော့အဖြူလိုက်ကြည့်ပြီးစီလိုက်ရပါတယ်ကျွန်တော်ယထားလေးတွေကျွန်တော်ဒီမှာအရင်ဆုံးဟိုဘက်ဒီဘက်ထားမယ်ပြီးရင်ယထားပြီးမှမြင်းရှိမယ်ပြီးရင်ကျွန်တော်ဒီမှာဘီရှော့ရှိမယ်ပြီးရင်ကျွန်တော်ဒီမှာကင်းကဒီဘက်မှာကွင်းကကျွန်တော်ဒီဘက်မှာအဲ sorry ကွင်းကဒီဘက်မှာโอเคကျွန်တော်ဒီမှာပြင်ရင်အရှိမပွန်းလေးတွေထားပါမယ်ဟုတ်ပါပြီဒါကတော့ကျွန်တော်တို့အယုတ်စီနီးဖြစ်ပါတယ်ဒါတော့အယုတ်စီနီးဖြစ်တယ်ကျွန်တော်ဒီအယုတ်ကစစ်စစ်ပေါင်းကျွန်တော်တို့တစ်ဖက်စီမှာ16កောင်ទីပါပါတယ်ကျွန်တော်တို့ပွန်းလေးတွေစတားလေးတွေကကျွန်တော်တို့ဒီမှာ10កောင်ပါပါတယ်ပွန်းလေးတွေ1 2 3 4 5 6 8ပုံ8កောင်ပါတယ်ပြီးတော့ကျွန်တော်တို့ဒီမှာယထာ2កောင်ပါမယ်ဟိုဘက်ဒီယထာ2កောင်ပါမယ်ပြီးရင်မြင်း2កောင်ပါမယ်ပြီးရင် bishop 2កောင်ပြီးရင် bishop 2កောင်ပါမယ်ပြီးရင်ကျွန်တော် queen တစ်ခု king တစ်ခုဒါကျွန်တော် six one 16កောင်တစ်ဖက်ကို16កောင်ဒီဖြစ်ပါတယ်ဟုတ်ပြီဒီတော့ဆိုရင်ကျွန်တော်တို့ဒီအယုတ်စင်ကြီးကိုလည်းအဲနားလည်လိမ့်မယ်လို့ထင်တယ်အဲဒါဆိုရင်ကျွန်တော်အခုဒီကစားပုပ်ပေါ်မှာရှိတဲ့ကစားကောင်လေးတွေအကွက်လေးတွေကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်အဲဆိုရင်ကျွန်တော်အကွက်ကကျွန်တော်တို့ဘယ်လိုပြောမလဲဆိုရင်ဒီမှာကျွန်တော်တို့ဒီအပြင်မှာလည်းကစားလို့ဆိုရင်ပြိုင်ပွဲ3ကစားပုတ်ဒီမှာဆိုလို့ဆိုရင်စစ်တရင်ခုံဒီမှာဆိုလို့ဆိုရင်ကျွန်တော်ဒီမှာ A B C D E F G H ဆိုပြီးပါမယ်ဒီမှာကျွန်တော်ပြန်ကျွန်တော်ဒီမှာဒီလို A B C D E F G H ဆိုပြီးပါမယ်နောက်တစ်ခုကကျွန်တော်ဒီမှာ1 2 3 4 5 6 7 8ဆိုပြီးတော့ပါမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်ဒီမှာဘယ်ဘက်တောင်ဆုံးရဲ့အကွက်ကိုကျွန်တော် A1 လို့ခေါ်တယ်ကျွန်တော်ပြောမယ်ဆိုတနည်းအားဖြင့်ပြောမယ်ဆို A နဲ့1နဲ့စုံတဲ့အကွက်ကိုကျွန်တော် A1 လို့ခေါ်တယ်နောက်တစ်ခုကကျတော့ကျွန်တော်ဒီမှာ B နဲ့ D B နဲ့3နဲ့စုံတဲ့အကွက်ပေါ့နော်ဒီမှာဒီစုံတဲ့အကွက်လေး sorry ဒီ B နဲ့ဒီ3နဲ့စုံတဲ့အကွက်လေးဆိုရင်ကျွန်တော်တို့ P3 လို့ခေါ်ပါတယ်ဟုတ်ပြီကျွန်တော်နောက်တစ်ခုဒီမှာဒါကတော့ကျွန်တော်ထပ်ပြီးတော့ပြရမယ်အဲဒီ E နဲ့ဒီ E ပေါ့နော် E နဲ့ကျွန်တော်ဒီ5နဲ့စုံတဲ့အကွက်လေးဒီအဲ့ဒါဆိုအဲ့ဒါကိုကျွန်တော်တို့က E5 လို့ခေါ်တယ်ဗျဒါကကျွန်တော်ကစားပုတ်ပေါ်မှာရှိတဲ့ကျွန်တော်ကစားအကွက်လေးတွေကိုကျွန်တော်
name ပေးခြင်းဖြစ်ပါတယ်ကျွန်တော်တို့ဒီပေါ့เนาะအကုန်လုံးမှာလည်းနာမည်တွေရှိတယ်လို့ဒီစစ်တွင်ကစားကုန်ပေါ်ကအကွက်လေးတွေမှာလည်းနာမည်တွေရှိပါတယ်အဲကြောင့်ကျွန်တော်ဒီကစားကွက်လေးညကျွန်တော်မိတ်ဆက်ပေးခြင်းဖြစ်ပါတယ်ကျွန်တော်တို့ခု F နဲ့ကျွန်တော်တို့7နဲ့စုံတဲ့နေရာဒီမှာဒီအကွက်လေးကိုဆိုရင်ကျွန်တော် F7 လို့ခေါ်ပါတယ်ဒါလည်းနှစ်ခုစုံတဲ့နေရာလေးကို F7 လို့ခေါ်တယ်အဲ့ဒါကျွန်တော်နောက်တစ်ခုဒီမျိုးများသေးမထိုးပြပဲကျွန်တော်အကွက်လေးထောက်ပြမယ်အဲ့ဒါကိုကျွန်တော်ဗီဒီယိုကြည့်ရလို့လက်စေတန်းနေလိုက်ပြောလို့ရပါတယ်အဲ့ဒါကျွန်တော်ဒီအကွက်လေးဆိုရင်ကျွန်တော်ဘာဖြစ်မလဲဆိုရင် D5 ဖြစ်ပါတယ်ကျွန်တော်ဒါဆိုလို့ဆိုရင်ဒီမှာဒီအကွက်လေးဆိုရင်ဒါ G2 ဖြစ်ပါတယ်ဟုတ်ဒါကစားကုန်ပေါ်ကကစားကွက်တွေဖြစ်ပါတယ်အဲဒါဆိုရင်ကျွန်တော်တို့ဒီပေါ့နော်ကစားကုန်ပေါ်မှာကျွန်တော်တို့ကစားရုပ်တင်လိုက်မယ်အဲ့ကစားရုပ်ရဲ့တည်နေရာကိုကျွန်တော်တို့ကတစ်ဖက်လိုပြောပြခြင်းနဲ့ဆိုလို့ဆိုရင်ဘယ်လိုပြောမလဲဆိုတော့ဥပမာကျွန်တော် queen ကိုဒီမှာထားလိုက်တယ်အဲကျွန်တော်ထားပါတစ်ဖက်လိုကပုံကမကြည့်ဘဲနဲ့ဗျာတည်ချိန်နိုင်တဲ့နီးပေါ့ဗျာသူ့ queen ကဗမာရှိတယ်ဆိုပြီးအဲ့လိုမျိုးနေထားမှာကျွန်တော်တုံးလို့ရတယ်အမှားဒါဆိုရင်ကျွန်တော် queen ရဲ့တည်နေရာကိုတစ်ဖက်လိုပြောပြခြင်းနဲ့ဗျာအဲ့ဒါဆိုရင်ကစားကောင်က queen နောက်တစ်ခုကရှိနေတဲ့အကွက်က queen e6 queen e6 လို့ပြောလိုက်လို့ဆိုရင်ဒါတစ်ဖက်လိုကတန်းတည်တယ်ဗျာ queen ကဘာမှရှိလဲဆိုတော့ဟုတ်ပြီကျွန်တော်ဒီကစားကွက်တွေတည်ပြီးတော့ကျွန်တော်ဘယ်လိုအသုံးဝင်လဲဆိုတော့ကျွန်တော်စတူဒင်ကစားပွဲတွေကစားတဲ့အခါကျွန်တော်ပြိုင်ပွဲတွေကစားတဲ့အခါမှာကျွန်တော်တို့ဟိုရွှေကွက်မှတ်တမ်းဆိုတော့ရေးရတယ်ရွှေကွက်မှတ်တမ်းရေးခြင်းအပြင်ဘာတွေအကျိုးရှိလဲဆိုတော့ကျွန်တော်တို့ပြိုင်ပွဲတစ်ခုပြီးသွားတိုင်းကျွန်တော်တို့ဒီပေါ့ကစားပွဲတစ်ခုပြီးသွားတိုင်းကိုကဘာကြောင့်ရှုံးသွားလဲဆိုတော့ပြန်ပြီးတော့ဒီကိုကစားပွဲနေပြန်ပြီးတော့လေ့လာလို့ရတယ်ရွှေကွက်မှတ်တမ်းရေးတဲ့နေရာမှာကိုရှိတဲ့ရွှေကွက်ပေါ့ကိုရှိတဲ့ရွှေကွက်ကိုရေးရမယ်ပြိုင်ပွဲကိုပြန်ပွဲရှိတဲ့ရွှေကွက်ကိုလည်းရေးရမယ်အဲ့တော့နှစ်ဖက်လုံးရေးရမယ်အဲ့တော့မှကျွန်တော်တို့ကဒီပွဲကစားပြီးသွားတဲ့အခါမှာကိုကစားပွဲတွေပြန်လည်ပြီးသုံးသပ်လို့ရမှာဖြစ်ပါတယ်အဲ့ဆိုရင်ကျွန်တော်ဒီမှာကစားကောင်ရဲ့ဒီနေရာကျွန်တော်နောက်ထပ်တစ်ခုထပ်ပြမယ်အဲ့ဒါကိုဒီဗီဒီယိုကြည့်ရှုလို့အနေနဲ့စိတ်ထဲကနေအရင်ဆုံးပြောလို့ရပါတယ်ကျွန်တော်ပြောဖို့လည်းအချိန်နည်းနည်းပေးကြပါမယ်ဒါဆိုဒီကစားကောင်ရဲ့ဒီနေရာကိုတစ်ဖက်လိုတည်အောင်ဘယ်လိုပြောမလဲဗျဒီကစားရုပ်ကဘာရုပ်လဲဟုတ်ပြီအဲ့ဒါကျွန်တော်ပြောပါမယ်ဒီကစားရုပ်ကကင်းဖြစ်ပါတယ်အဲ့ဆိုရင်တစ်ဖက်လိုတည်အောင်ပြောမယ်ဆိုရင်ကင်းကE7 မှာရှိပါတယ်အဲ့တော့ King E7 လို့ပြောရပါဖြစ်ပါတယ်ဟုတ်ပြီကျွန်တော်နောက်တစ်ခုပြပြီးရင်ကျွန်တော်နောက်ထပ်ကောင်းရင်တစ်ခုသွားပါမယ်ကျွန်တော်တစ်ခုကကျွန်တော်ဒါလေးကိုပြမယ်ဒါလေးကိုဒီမှာပြလိုက်မယ်ဒီမှာပြလို့ရှိရင်ဒီကစားကောင်ရဲ့ဒီနေရာကိုကျွန်တော်တို့ဘယ်လိုပြောမလဲဗျဒါဆိုရင်ဒီကစားကောင်ကဘီရှော့ဖြစ်ပါတယ်ဘီရှော့ကောကျွန်တော်တီနေရဆိုရင် G5 မှာရှိရဲဒါဆိုရင်ဘီရှော့ G5 လို့ပြောလို့ရှိရင်တစ်ဖက်လူကတိပါတယ်ဟုတ်ကဲ့ပါအဲ့ဆိုရင်ကျွန်တော်ဒီကစားကောင်တွေတိပြီဆိုတော့ကျွန်တော်ဒီကစားကောင်တွေရွှေ့ကွက်လေးတွေကျွန်တော်ပြောပြမှာဖြစ်ပါတယ်ကစားကောင်တွေလှူရှာမှုပေါ့ဆရာပထမဦးဆုံးအနေနဲ့ပြောမယ်ဆိုရင်ကျွန်တော်ပထမဦးဆုံးအနေနဲ့ပြောမယ်ဆိုရင်ယထာကိုအရင်ပြောပြအောင်ယထာရဲ့ရွှေ့ကွက်ကိုကျွန်တော်အရင်ပြောပြမှာဖြစ်တယ်အဲကျွန်တော်ယထာရဲ့ရွှေဘက်ကိုမပြောခင်ခါလေကျွန်တော်တော့ဒါဆိုရင်ဘုတ်ပေါ်မှာရှိရကျွန်တော်နောက်ထပ်အဲချစ်တင်ဒီကစားကောင်ပေါ်မှာရှိတဲ့နောက်ထပ်တီတင်တီထိုက်တာလေးတစ်ခုရှိပါသေးရဲ့အဲ့ဒါပါလဲဆိုရင်ကျွန်တော်တို့ fine တို့ rank တို့ဖြစ်ပါတယ် fine ကဘယ်လိုခေါ်လဲ rank ကဘယ်လိုခေါ်လဲကျွန်တော်ထပ်ပြီးတော့ပြောပြမှာဖြစ်ပါတယ်အေဒီ1နဲ့ဒီဘက်အလျားလိုက်တိုင်းတန်းတန်းလုံးမှာရှိတဲ့ဟာကိုကျွန်တော်တို့ first rank လို့ခေါ်တယ် first rank မှာကျွန်တော်တို့ဘာတွေပါလဲဆိုရင် a1 b1 c1 d d1 e1 e1 f1 g1 h1 ဒါ first rank မှာပါတဲ့အကွက်တွေဖြစ်ပါတယ်ကျွန်တော်ဒီ2နဲ့အလျားလိုက်တန်းမှာရှိတဲ့ဒီအတန်းကိုကြတော့ကျွန်တော် second rank လို့ခေါ်တယ် second rank ကိုကျွန်တော်တို့ second rank မှာဘာတွေပါလဲဆိုရင် a2 b2 c2 d2 e2 f2 g2 h2 ပါပါတယ်ကျွန်တော်ဒီ3နဲ့အလျားလိုက်တန်းမှာရှိတဲ့ဟာကိုတော့ကျွန်တော်တို့ third rank လို့ခေါ်တယ်ဗျdead rank ဆိုရင် dead rank မှာဘာတွေပါလဲဆိုရင် a3 b3 c3 d3 e3 f3 g3 h3 ပါပါတယ်ကျွန်တော်4နဲ့ဒီလိုအလျားလိုက်တန်းမှာရှိတာကိုကြတော့ကျွန်တော် fourth rank လို့ခေါ်တယ် a4 b4 c4 d4 e4 f4 g4 h4 ဖြစ်ပါတယ်အဲဆိုရင်ကျွန်တော်ဒီမှာ5နဲ့တန်းတဲ့ဟာကိုကြလို့ဆိုရင်တန်းတဲ့အလျားလိုက်တန်းကိုကြတော့ကျွန်တော် fifth rank လို့ခေါ်တယ်
fifth rank was a5, b5, c5, d5, e5, f5, g5, h5. So, sixth net down there, how sixth rank recorded a6, b6, c6, d6, e6, f6, g6, h6, people. So, seven net down there, a little down there, so seven rank recorded. That's right. A7, B7, C7, D7, E7, F7, G7, H7, everybody. That's another 8 net and then also rank, you know? The rank is 8 rank, you know? 8 rank, A8, B8, C8, D8, E8, F8, G8, H8, everybody. Okay, that's another rank, you know? อันนี้จะเรียนปีเดียวกันว่าจะเรียนไฟน์กูตัวแบบไหมไฟน์ก็เป็นเหมือนเดิมไฟน์จะเรียนคนละจะเรียนอะไรต่อแล้วจะตีข้อจะดาวน์ไลน์ตัวแบบนี้ดาวน์ไลน์กูจะเรียนไฟน์ลูกขวาเลยจะไฟน์ก็จะเรียนจะเรียนอะไรบ้างดีอะไรบ้างเอชเอชทีมาดีอะไรเอกูตัวแบบไหมจะเรียนไฟน์ลูกขวาเลยจะเรียนอีไฟน์บ้างอีไฟน์ส่วนอีไฟน์มาบาลีบาลีส่วนอีวันอีทูอีทรีอีโฟอีไฟว์ A6 A7 A8 B เนี่ยดีดาวน์ไลน์ดันเนี่ยค่ะจะเราจะเราบีไฟล์ลูกขอเลยบีไฟล์มาบาลีบาลีส่วนนี้B1 B2 B3 B4 B5 B6 B7 B8จะเราซีเนี่ยดาวน์ไลน์ดันเนี่ยค่ะมีอยู่ส่วนนี้จะเราซีไฟล์ลูกขอเลยซีไฟล์มาบาลีบาลีส่วนเราซีวันซีทูซีทรีซีโฟซีไฟว์ซีซิสซีเซเว่นซีเอทแล้วดีเนี่ยเอทเนี่ยดีนะดีโบ ดาวน์ไลน์กูจะได้หาส่วนนี้ดีไฟน์ลูกขอเลยดีวันดีทูดีทรีดีโฟดีไฟดีซิสดีเซเว่นดีเอทโอเคจะเอาส่วนนี้ดาวน์ไลน์จะหาส่วนนี้อีไฟน์ที่บาร์เลยอีวันอีทูอีทรีอีโฟอีไฟอีซิสอีเซเว่นอีเอทที่บาร์เลยจะเอาเอฟเนี่ยพอดาวน์ไลน์จะหาส่วนนี้เอฟไฟน์ที่บาร์เลยแล้วส่วนนี้เอฟวันเอฟทูเอฟทรีเอฟโฟเอฟไฟเอฟซิสเอฟเซเว่นเอฟเอท จะจีเนี่ยตอนนี้จะเนี่ยเขาจะจีไฟล์ลูกขวาเลยจีไฟล์มาจะรู้ดีมั้งจีไฟล์มาบาลีบาลีส่วนจีวันจีทูจีทรีจีโฟจีไฟว์จีซิสจีเซเว่นจีเอทบาบาเลยจะเอชเนี่ยตอนนี้จะหาส่วนจะเอชไฟล์ลูกขวาเลยเอชไฟล์มาบาลีบาลีส่วนเอชวันเอชทูเอชทรีเอชโฟเอชไฟว์เอชเอชเซเว่นเอชเอทพี่บาร์ถ้าสุดท้ายเราหน้าจะเนาะแรงจะเนี่ยสิบยาวิบีจะเนาะไฟล์จะเนี่ยสิบยาวิบีจะดีมั้งสิดีมั้งจะต้องเปลี่ยนแต่หมดนะ ดิเราต้องเปลี่ยนด้านนี้จ้าเราจะเราดูไดอะโกนัลลูกขวาเลยไดอะโกนัลจะไดอะโกนัล A1 A2 A1 B2 C3 D4 E5 F6 G7 H8ด้านนี้จะเราไดอะโกนัลลูกขวาเลยด้านนี้เราด้านนี้จะเราไดอะโกนัลลูกขวาเลยด้านนี้เราขวาวอลีบ้าง เอาไปจะเอาข้อวอลไปได้ข้ามาส่วนนี้จะเราดีมากระจายก่อนนี้ชื่อกว่าเรื่องจะเราเปลี่ยนมาพิบาร์เลยกระจายก่อนนี้ชื่อก็ตัวแบบแม่มาจะเราจะท้าบลูชิลจะเราเอียงพิบาร์แบบแม่จะท้าก็ส่วนนี้จะเราดีมากระจายอะไรตัวเลยดาวน์ไลน์เดียวตัวเลยจะเรามีตัวแบบเลยจะเราเรื่องกูจะอยู่ช่วงนี้เนี่ยพิบาร์แม่ส่วนนี้ติดชาร์จมาพิบาร์เลยจะเราเอาป้องรักขนาดนี้เนี่ยตัวแบบเลยตัวตัวบนเลยอะ ใช่มาเป้ามาเรียนมาเป้าแล้วขนาดเนี้ยตัวอะไรจะที่ยานี่พี่ก็ตัวตัวเราอยากได้กว่าเดี๋ยวจะเอาเท่าพี่มาไหมที่อยู่ตัวเราอยากได้เดี๋ยวเราอยากได้จะเอาก็จะท้ายที่นี้อากัวดีโฟมาชินเนี่ยจะท้ายดีไฟกูตัวเรียดีเซสกูตัวเรียดีเซเว่นตัวเรียดีเอตัวเรียดีทรีดีทูดีวันตัวเรียดีเพราะฉะนั้นอีโฟบีโฟซีโฟอีโฟเอฟโฟจีโฟเอชโฟ ไอ้กว่าเดียวเลยตัวเรียบไปแต่ยะท้ายที่จะช่วยกว่าที่พี่ไปเลยไอ้ตัวยะท้าพี่ว่าเลยขามาจันโอรุยะท้าก็จันโอรุที่ในนั้นคือพี่เอาไปส่วนนี้สุดสุดวันยะท้าช่วยกว่าสลีกว่าพี่ไปเลยไอ้มีอาตรงตัวเรียสลีกว่าพี่ไปเลยไอ้มีอาตรงมาจันโอรุยี่ที่มาส่วนนี้จันโอรุที่เอามาตรงกว่าที่ประมาณลีกว่าคนละกว่าที่ประมาณตรงกว่าที่ประมาณลีกว่าคนละกว่าไอ้เราจันโอรุยะท้าไอ้มีอาตรงตัวเรียเลยกว่าสลีกว่าพี่ไปเลย ไอ้เด้อจังยะท้าก็ด่าจังยะท้าเอชิวกว่าที่อยู่อีกพี่ไปเลยจังบิชอตัวนั้นก็คือนี่นะจังบิชอตัวไหมบิชอตส่วนนี้จังบลูมิวตัวอะไรส่วนนี้บิชอตส่วนนี้คุณน่าจังบิชอตกันเดี๋ยวตายกันเนี่ยต้องเบียดด่านอยู่ตัวรับพี่ไปเลยบิชอตก็จังเราดีมาอย่างนี้เนี่ยพี่แม่ด่าบิชอตเย่
Sorry, ကျွန်တော်ပြောရရှိခွက်လေးကိုကျွန်တော်ပြန်ပြပါမယ်။ကျောက်အားဆိုရင်ဒီလိုတော့လဲဆိုရင်ဒီလိုမျိုးတောက်ပြတ်တန်းတွေကိုသွားပါတယ်။ ဟာဒါဘီရှော့ရဲ့ရှိခွက်ဖြစ်ပါတယ်ဘီရှော့ကဒီဘီရှော့ကအဖြူရအခုဆိုတာအဖြူအောင်ဘီရှော့ကအဖြူစကွက်အဖြူအကွက်လေးမှာဖြစ်နေဖြူကွက်ပါဆိုရင်သူကအဖြူကွက်တွေပဲသွားလေးရပါတယ်အမဲကွက်လုံးဝသွားလို့မရပါဘူးအဲဘီရှော့ကဘီရှော့ရဲ့ရှိခွက်တွေကတကူကျွန်တော်များနဲ့ထိုးလိုက်တဲ့အတိုင်းပါပဲဒီလိုမျိုးတွေသွားလေးရပါတယ်ဘီရှော့ရဲ့အများဆုံးရှိခွက်ကဆိုလို့ရှိရင်73ခွက်ဖြစ်ပါတယ်ကျ
ဆက်တော့ဒါဆိုရင်ကျွန်တော်ပြီးချောရဲ့အများဆုံးသွားလို့ရတဲ့ရှူကပါဆက်တော့ကွာဖြစ်ပါတယ်ဒါပြီးချောရဲ့သွားလို့ရတဲ့ပုံစံလေးကျွန်တော်ပြခြင်းဖြစ်ပါတယ်ဒါဆိုရင်ပြီးချောရဲ့ရှူကိုလည်းနားလည်မှာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ခုနဒီရထားနဲ့ပြီးချောနဲ့ပြီးသွားတဲ့အခါမှာကျွန်တော်အထက်တကောင်လေးနဲ့ကျွန်တော်ပြမှာဘီမအောင်ပြပါမယ်ကွင်းကိုပြပါမယ်ကွင်းအောင်ဆိုရင်
ဒီမျိုးပဲအဲကိုင်းရဲ့ရှုပ်ကကအစစ်ပေါ့အများဆုံးသွားလိုက်ရတာဆိုရင်27ခုနှစ်ကွဲဖြစ်ပါတယ်27ခုနှစ်ကွဲကျွန်တော်ရေးကြည့်မယ်ကျွန်တော်ဟာ1 2 3 4 5 6 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 နှစ်ဆန်းကနှစ်ဆချောက်နှစ်ဆခုံတို့စစ်တွင်ကစားရုပ်တွေထဲမှာရှေးကွက်အများဆုံးသွားလိုက်ရတဲ့ကစားကောင်ဖြစ်ပါတယ်အခုနကကျွန်တော်တို့ကွင်းရှေးကွက်ပြရတဲ့အခါမှာလည်းကျွန်တော်တို့ဒီစစ်တွင်မှာအရန်ကိုတန်ဖိုးကြည့်တဲ့ကစားကောင်ဖြစ်တဲ့ဘီရင်ရဲ့ရှေးကွက်ကိုကျွန်တော်ပြပါမယ်ဘီရင်ကစစ်တွင်မှာအရန်တန်ဖိုးကြည့်တဲ့ဘီရင်တေလို့မဖြစ်ပါဘူးဘီရင်ကိုကျွန်တော်တို့ကာကွယ်စောင့်
ဖြစ်ပါတယ်ကျွန်တော်တို့များလေးထုတ်ပြပါမယ်တကွက်ပဲရှိလိုရပြီးပေးပေးလေးရှိမှာရှိရတကွက်ပဲရှိလိုရမှာဖြစ်ပါတယ်ကျွန်တော်ဒီလိုမျိုးလေးတွေရှိလိုရတယ်ဒီမျိုးလေးရှိလိုရတယ်ဒါလေးရှိလိုရတယ်ဒီလိုရှိလိုရတယ်ဒီလိုရှိလိုရဆိုစပောင်းပင်ရရှိပါကအများဆုံးရှိလိုရတာ၈ကွက်ပဲရှိပါတယ်ကျွန်တော်အကွက်ရေးကြည့်မယ်၁2 3 4 5 6 9 10ဒါကတော့ဘီရင်ရဲ့ရှေ့ကွက်ဖြစ်ပါတယ်ဟုတ်ပြီကျွန်တော်ဒါဆိုရင်လည်းဘီရင်ကိုရှေ့ကွက်ကိုနားလည်မယ်ထင်ပါတယ်အဲ့ဒါဆိုရင်ကျွန်တော်နောက်ဆုံးဒီမှာခြံတာဆိုရင်ကျွန်တော်ကစားကောင်နှစ်ကောင်ပဲခြံတာလေဗျအမြင်နဲ့ပေါင်းနဲ့ဆိုတော့အရင်ဆုံးမြင်းကိုပြပါမယ်မြင်းကကျွန်တော်တို့ဒီတခြားကစားရုပ်တွေနဲ့မတူဘူးဗျမြင်းရဲ့ရှေ့ကွက်ကျတော့ကျွန်တော်ဒီမှာမြင်းကအပြင်မှာလည်းခုံခုံပြီးတော့ပါလေအဲ့ကျွန်တော်ဒီမှာလည်းမြင်းကခုံပြီးပြသွားမယ်အဲ့တော့ကျွန်တော်မြင်းကဘယ်လိုခုံမလဲဆိုတော့ကျွန်တော်ကြည့်ရမယ်မြင်းကကျွန်တော်တို့ဒီဘယ်လိုရှိလဲဆိုတော့အလွယ်ကူဆုံးပြောမယ်ဆိုရင်ကျွန်တော်တို့ L ပုံစံရှိပါတယ် L ပုံစံဒီ English အခရ L ပုံစံဒီအဲ့လိုမျိုးလေးရှိပါတယ်ကျွန်တော်တို့ဒီမှာကြည့်မယ်နော်အဲပထမဦးဆုံးနဲ့မြင်းကဒီလိုမျိုးရှိမယ်ဒီမှာတရားဒီလိုဆိုရင်ကျွန်တော် L ဖြစ်ပါတယ်ဒါဆိုရင်ကျွန်တော် L ပုံစံလေးနော် L ပုံစံလေးတကွာပြီးရင်နောက်တစ်ခုကကျတော့ကျွန်တော်ဒီမှာ L ပုံစံလေးနောက်တစ်ခုကဒါနောက်တစ်ခုကโอเคကျွန်တော်နောက်ထပ် L ပုံစံထပ်ပြပါမယ်ဒါဒီမှာ L ပုံစံနောက်တစ်ခုကဒါဒီကိုထပ်ပြောရှိပါမယ်ပြီးရင်နောက်ထပ်ဒါဒါဒီလိုရွှေခွက်တွေကိုရွှေ့လို့ရပါတယ်ဒါ L ပုံစံလေးတွေပါ English အဖြစ် L ပုံစံပါအဲ့ဒါကိုကျွန်တော်ဒီမှာကွက်နဲ့ပြမယ်ဆိုရင်ဒီမှာ၈ခွက်ရွှေ့လို့ရပါတယ်အများဆုံး1 2 34 5 6 9 10အဲနောက်တစ်နည်းပြောရမယ်ဆိုရင်ကျွန်တော်ကဒီအဲ့ပုံစံမှာကျွန်တော်တို့ဒီမြင်းကိုဒီလိုမျိုးအကြီးကြီးခုံလို့မရဘူးပေါ့ဗျာကျွန်တော်ဒီမှာအဲတရားနေပြဒီလိုပဲလာလို့တော့မရဘူးပေါ့နော်အဲ့လိုမျိုးလာလို့မရဘူးကျွန်တော်အဲ့ပုံစံဆိုရတဲ့2C နဲ့2ပေါ့ဘယ်လိုမျိုးလဲဆိုရင်ကျွန်တော်တို့တကွက်ကျော်အဲ့ပုံစံပေါ့နော်ပ
ပြီးတော့တခုတ်ရှိတာမြင်းကအခုဆိုကျွန်တော်တို့ဒီမှာအမဲကွာမှာပေါ့နော်အမဲကွာမှာဒီကွာအမဲကွာပေါ့နော်ဒီအမဲကွာကခုံလို့ဆိုရင်သူကမြင်းကဘယ်တော့မှအမဲကွာပြန်မရဘူးအမဲကွာကခုံရင်အဖြူကွာကိုပဲရောက်ပါတယ်မြင်းရဲ့ဥစ္စာပဲကျွန်တော်တို့ခေါက်ထပ်ပြပါမယ်နောက်တနည်းနဲ့ပြပါမယ်တခုတ်ရှိတာမြင်းကကျွန်တော်ဒီအမဲကွာမှာအမဲကွာနေခုံလို့ဆိုရင်ကျွန်တော်ဒီအမဲကွာတွေပြန်မရဘူးဗျအမဲ
ကျွန်တော်ဒီမှာမြင်းကတကွက်ကြော်အယ်ဘုံဆံပေါ့အဲ့ကျွန်တော်အရင်ဆုံးနေတဲ့ကျွန်တော်ညာဘက်ကိုသွားကြည့်မယ်ညာဘက်မှာဆိုကျွန်တော်ဒီကနေပြီးတော့စခုံမယ်ကျွန်တော်တကွက်ကြော်ဒီကွက်ကိုကြော်လိုက်မယ်ဗျာဒီကွက်ကြော်လိုက်ဆိုရင်မြင်းကဒီကွက်ကိုရောက်လာမယ်ပြုတ်ရကျွန်တော်အယ်ဘုံဆံကိုရှေ့ရမယ်အယ်ဘုံဆံဆိုရင်ကျွန်တော်ဒီလိုလေးပေါ့နော်ဒါဆိုရင်ဒီကိုရောက်သွားမယ်ဒီ
ဒါကတော့ကျွန်တော်တို့ချက်ဆကစားလို့ဆိုရင်ဒါသူရဲ့မူလဘုဒ္ဓရှင်ပါเนาะဒါဆိုခုနကျွန်တော်ပုံးကိုကျွန်တော်ပြပါမယ်ကျွန်တော်ဒီမှာ
ပိုးနေရပထမဆုံးရွှေခွဲဆိုရင်ကျွန်တော်ဒီမှာနှစ်ကွက်လဲရွှေလို့ရတယ်ပြီးရင်ကျွန်တော်တို့ဒီမှာနှစ်ကွက်မရွှေဘဲနဲ့ကျွန်တော်တို့ဒီမှာတစ်ကွက်ပဲရွှေလဲရပါတယ်အဲကျွန်တော်ပထမဆုံးနှစ်ကွက်ရွှေပြီးတော့ဆိုရင်ဒီပုံးဟာဆိုရင်ကျွန်တော်ဒီပုံးဟာဆိုရင်နောက်ထပ်သူ့ရဲ့ဒုတိယကွက်ဆိုလို့ဆိုရင်ကျွန်တော်တို့ဒီမှာတစ်ကွက်ပဲရွှေလို့ရပါတော့ဒီကိုပဲရွှေလို့ရပါတော့တယ်အဲဒီကိုရွှေလို့ရမယ်ဟုတ်ပြီเนี่ยကျွန်တော်တို့ဒီမှာနောက်တစ်ခုပြန်ပြမယ်ဆိုရင်ပထမဆုံးဒီလိုတက်လို့ရတယ်ဒါပြန်ဆုပ်ပြီးတော့ကျွန်တော်ဒီမှာဒီပထမဦးဆုံးပုံးဟာနှစ်ကွက်မတက်ဘဲနဲ့တစ်ကွက်ပဲတက်လို့ရတယ်ဒါကတော့မိမိရဲ့ရွေးချယ်ခွင့်ဖြစ်ပါတယ်ဒီပုံးဟာဆက်စားခြင်းမှာပြီးတော့ပုံးเนี่ยအတဲ့ပဲသွားပါတယ်ဒီလိုတက်တဲ့ပဲဒီလိုတက်တဲ့ပဲသွားပါတယ်ပုံးเนี่ยကျပထမဦးဆုံးရွှေကွက်မှာတစ်ကွက်ရွှေလို့ရတယ်ဒီကနေကျွန်တော်နှစ်ကွက်ရွှေလို့ရတယ်အဲဒီတစ်ကွက်ရွှေပြီးရလို့ဆိုရင်ဒီပုံးဟာဆိုရင်ဒီပုံးကနောက်ထပ်တစ်ခါရွှေမယ်ဆိုရင်ကျွန်တော်တစ်ကွက်ပဲရွှေလို့ရပါတော့တယ်ဒီလိုပဲရွှေလို့ရပါတယ်ဒီတခြားပုံးเนี่ยဒီအနေအထားမှာဆိုကျွန်တော်တခြားပုံးနေရာဆိုရင်လုံးဝမရှိရသေးဘူးသူရဲ့မူလ position မူလအနေအထားမှာပဲရှိသေးတယ်အဲ့အတွက်ကျွန်တော်တခြားပုံးတွေရွှေတဲ့အခါမှာနှစ်ကွက်လည်းရွှေလို့ရတယ်ဒီနှစ်ကွက်လည်းရွှေလို့ရတယ်ကျွန်တော်နှစ်ကွက်မရှိဘဲနဲ့တစ်ကွက်ပဲဒီလိုရွှေရပါတယ်အဲ့ဒီမှာဒီပုံးကဒီမှာတစ်ကွက်ပဲတက်ပါဆိုပါစို့နောက်ထပ်လည်းကြာရင်ဒီပုံးကဆိုရင်တစ်ကွက်ပဲရွှေလို့ရမယ်အဲ့တခြားပုံးတွေအမှ6လုံးကျန်ပါသေးတယ်6လုံးမှာဆိုရင်ကျွန်တော်တခြားပုံးတွေကမူလအနေထားမှာရှိတဲ့အတွက်ကျွန်တော်နှစ်ကွက်တက်လို့ရပါတယ်ဒါတွေလည်းနှစ်ကွက်တက်လို့ရပါတယ်နှစ်ကွက်တက်လို့ရပါတယ်ဒီနှစ်ကွက်တိတ်တက်လို့ရပါတယ်အဲ့ဒီတက်လို့ရပါတယ်ဟုတ်ပါပြီဒါဆိုရင်ကျွန်တော်တို့ပုံးအကြောင်းနားလဲဝါးဖြစ်ပါတယ်အခုလောလောဆယ်တော့ကျွန်တော်ဒါကစားရုပ်ရွှေ့နည်းတွေပဲပြပြတည်ရပါကျွန်တော်နောက်ထပ်ဗီဒီယိုတွေမှာလည်းကျွန်တော်ထပ်ပြီးတော့ကစားကောင်တွေဘယ်လိုစားရမလဲစားရကဘယ်လိုစားရမလဲထပ်ပြီးပြပြပေးတော့ဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ